မင်္ဂလာပါချစ်သောစပ္ပပရိသတ်ကြီးနဲ့တူနားဆင်အားပေးကြတဲ့သောတာရှင်တို့တရားတော်နေ့လေးတစ်နေ့ဖြစ်ကြပါစေခင်ဗျာကျွန်တော်ဒီနေ့ဦးနုရေးသားတဲ့မိတ္တပလာတိကအပိုင်၅ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာဤစာအုပ်မှာအကျိုးကျေးဇူးအများဆုံးရရှိနိုင်ရန်အများဆုံးရနိုင်ရန်ပေးအပ်သောအကြံကူချက်နံပါတ်1ဒီဤစာအုပ်မှာအကျိုးကျေးဇူးတို့ကိုအများဆုံးရကျင်သည်ဟုဆိုရင်အခြားသောဥရေသသို့မဟုတ်စီကံတို့ထံစာပေါင်းများစွာအရေးကြီး၍လက်မလွတ်နိုင်သောလိုလားတောင်းတအပ်သည့်အချက်ကြီးတစ်ခုရှိအကယ်၍သင်၌ထိုလိုလားတောင်းတအပ်ရမည့်အချက်ကြီးတစ်ချက်မရှိဘူးဆိုရင်ဤစာအုပ်ကိုစီးပူးရမည်ဟုသောဥရေသသပေါင်းရပေါင်းများစွာပြီးတော်လင်အကျိုးထူးမြင်မဟုတ်တင်၌အကင်း၍ထိုလိုလားတောင်းတအပ်သောအချက်ကြီးရှိပါလျှင်ဤစာအုပ်တို့မှအကျိုးကျေးဇူးတို့ကိုအများဆုံးရအောင်ဘဲပုံပင်ဤပြုလို့ရမည်ဟုသောမည်သည့်အကြံပေးချက်တို့ကိုများမဖတ်ရဘဲနှင့်အံ့ဩဖွယ်ကောင်းသောကိစ္စသည်အံ့ဩဖွယ်ကောင်းသောကိစ္စများကိုသင်သည်ဆောင်ရွက်နိုင်လိမ့်မည်ထို့သောမျက်လက်တစ်ဖွယ်ထူဆန်းအံ့ဩဖွယ်ကောင်းသောလိုလားတောင်းတအပ်သည့်အချက်ကြီးများသည်အပေနည်းထို့ချက်သည်လူများနှင့်ဆက်ဆံရာအသုံးပြုရနိုင်အရေးချင်းကိုတိုးပွားအောင်လှုပ်ဆောင်မည်သောခိုင်မြဲသည့်တဏှိတံဖြင့်တက်သည့်ပွန်းတီးလိုသည့်မဆုံမနစ်လေးနဲ့သောဆန္ဒပင်ဖြစ်၏ထိုကဲ့သို့သောဆန္ဒကိုပုံမှန်၍ကြီးမားလာအောင်တည်သည်မြည်ကဲ့သို့လုပ်မည်နည်းဤနည်းလမ်းများသည်မြင်းမြအရေးကြီးသည့်ကိုတင်ကိုတင်အစဉ်ထာဝရသတိပေးခြင်းဖြင့်ပြုလုပ်နိုင်မည်မိတ်ဆွေဖြင့်ပေါင်းသင်းဆက်ဆံရာ၌၎င်းငွေကြီးရေးဆက်ဆံရာ၌၎င်းဤနည်းများကိုနိုင်နေစွာအသုံးချနိုင်ခြင်းဖြင့်သင်အားမြည်သူသောစုလက်တပ်ပကားများကိုပေးမိကိုထင်ရှားပေါ်လွင်လာအောင်တွေးခေါ်ပါကျွန်တော်၏ကြောကြားမှုကျွန်တော်၏ချမ်းသာမှုကျွန်တော်၏ဝင်ငွေရရှိမှုတို့သည်လူတို့နှင့်ဆက်သွယ်ရ၌အသုံးချရမည်ဖြစ်သောကျွန်တော်၏အရေးချင်းများပေါ်တွင်များစွာမိကိုလျက်ရှိသင်ကိုယ်သင်မကြာခဏပြောပါနံပါတ်1အနည်းငယ်အခြေခံယထာနှင့်အခြေခံယထာနှင့်ယံအခန်းသီးသီးကိုပထမကျင်းတွင်လင်းမြန်စွာဖတ်လိုက်ပါတခန်းကိုဖတ်ပြီးလျှင်နောက်တခန်းသို့ဆက်တိုက်ဖတ်လို့သောဆန္ဒများပေါ်ပေါက်လာလိမ့်မည်အကယ်၍ဤစာအုပ်ကိုအပြည့်အမြဲသဘောနှင့်မဖတ်ဟုဆိုလျှင်ဆက်တိုက်ဖတ်လို့သောဆန္ဒ၏အလိုသို့မလိုက်ပါနှင့်ဤစာအုပ်ကိုဖတ်ရသည်မှာလူများနှင့်ဆက်ဆံရာတွင်အသုံးပြုမည့်သင်၏စွမ်းရည်ကိုတိုးပွားအောင်လုပ်ရန်အတွက်ဖြစ်သည်ဆိုပြီးလျှင်ဖတ်ပြီးသောအခန်းတိုင်းကိုတေချာစိတ်ဆက်စွာပြန်လည်ဖတ်အောင်လို့ယေရှုတွင်ဤသို့ပြုလိုခြင်းသည်အချိန်ကုန်သက်သာ၍အကျိုးပို၍ရှိပေမည်။နံပါတ်3ဖတ်နေစဉ်ခိတ္တနာပြီလျှင်တင်းသည်ဘာကိုဖတ်နေသည်ကိုသုံးသပ်ကြည့်ပါ။တင်းဖတ်နေသောနည်းလမ်းများကိုဘယ်လိုသုံးရမည်နည်း။ဘေကာမျိုး၌သုံးရမည်ကိုစာဖတ်ရင်းတင့်ကုန်သည်ပြန်၍မေးမြန်းပါ။ယုံတကယ်ကိုခွေးသမင်လိုက်တကယ်သို့ဇက်လိုက်ဖတ်ခြင်းသည်ထက်အထက်ပါနိကဖတ်ခြင်းသည်တင့်ကိုပို၍အထောက်ပံ့ပေးမည်ဖြစ်။နံပါတ်4ဖတ်ဒီကာခဲတံအနီသို့မဟုတ်ခဲတံသို့မဟုတ်ဖောင်းနေတစ်ချောင်းလက်ထဲတွင်ဆောင်းထား၍သင်အတွက်အသုံးပြုရန်ကောင်းသည့်ဤဟု၍သင်အထင်ရောက်သောဤကိုတွေ့သောအခါထိုစာသားများ၏ဘေးကမြင်သားလိုက်ပါအကယ်၍ထိုဤသည်အရေးကြီးသောဤဖြစ်ခဲ့ပါလျှင်စာကြောင်း၌အောက်မှမြင်သားထားပါသို့မဟုတ်ထိုဤဘေးမှာချက်ချစ်ခက်လေးလေးခုဤကဲ့သို့မှတ်ထားလိုက်ပါဤသို့မှတ်ထားခြင်းဖြင့်မြင်သားခြင်းသည်စာအုပ်၌ပို၍စိတ်ဝင်စားမည်ဖြင့်စာအုပ်ကိုလင်းမြင်းမြန်ပြန်၍ဖတ်နိုင်ရန်အတွက်ပုံမှုလွယ်ကူပေးလိမ့်မည်။နံပါတ်5အာမခံကုမ္ပဏီကြီးတစ်ခုတွင်စကားဒေတာများမန်နေဂျာအဖြစ်အလုပ်လုပ်ခဲ့ပူးသောသူတစ်ယောက်ကိုကျွန်ုပ်သိ။သူသည်သူ့ကုမ္ပဏီစာချုပ်များကိုလတိုင်းဖတ်၏။ဟုတ်ကဲ့။သူစာချုပ်များကိုလမဆုံးနှင့်မဆုံးထပ်တလဲလဲဖတ်လေရှိ။အဘဲကြောင့်ဤကဲ့သို့ဖတ်ရသည်နိ။အကြောင်းမူကားဤနည်းသည်စာချုပ်ထဲတွင်ပါသောဝန်ခံချက်များကိုစိတ်ထဲတွင်ပြည့်ပြည့်တသားပေါ်ပေါ်လာစေရန်အတွက်ကောင်းသောနည်းဖြစ်သောကြောင့်တည်း။ဒါကတော့ကျွန်ုပ်ဒီလူတော်စကားပြောတို့လူတော်စကားပြောနည်းကိုစောင်းတုတ်ထဲမှာရေးရနည်းနည်းများကြာလိထို့တော်တွင်ကျွန်ုပ်ရေးခဲ့သမျှကိုမှတ်မိစေရန်မကြာခဏပြန်၍ဖတ်ရလိကျွန်ုပ်တို့၏အမိအမြန်ချင်းသည်အံ့ဩရလောက်ပေးစွာထို့ကြောင့်ဤစာအုပ်မှာခိုင်မြဲသောအကျိုးစစ်ကိုရရန်အလိုရှိပါလျင်အပေါ်ယံအပယိကတစ်ခါလောက်ရှောက်ဖတ်သွားရုံဖြင့်လုံလောက်ပြီးဟု၍မှတ်မှတ်လေနည်းစာကိုစစ်စစ်ဆက်ဆက်ဖတ်ပြီးသည့်နောက်အချိန်နည်းငယ်ယူကာလစဉ်ပြန်ဆင်းမှပြန်ဖတ်ပါသင်ဇပွဲခုံပေါ်တွင်သင်ရှိတဲ့နိုင်နေစဉ်ထူစာအုပ်ကိုထားကမကြာခဏယူ၍ဖတ်ပါမ
မိနောင်ရီအတွက်တိုးတက်ကောင်းမွန်လာရန်အတွက်အဖိုးတန်သည့်အခွင့်အရေးကမ်းလှမ်းများရှိနေသေးကြောင်းကိုအစဉ်အမြဲသတိရပါ။ဤဆောင်ပေါင်းနည်းများကိုလုံးလထုတ်မနေရပါနှင့်အသုံးပြုနိုင်သောကိုယ်ပိုင်နည်းများဖြစ်အောင်လုပ်ရန်မှာထိုနည်းများကိုမကြာခဏဆစ်ဆေးပြီးလျှင်မကြာခဏအသုံးပြုပေးခြင်းဖြစ်၏။ထို့ထက်ကောင်းသောအခြားနည်းမရှိတော့ပေ။နံပါတ်6ဘာနဲ့ရှောကတင်းဒီလူတယောက်ကိုပဲလိုပဲတင်းတယ်ထိုးတင်းခံရတော့သူဒီဘာကိုမှတံမြင်မဟုတ်တခါတော့ကပြောပြီးရှောဒီမိုင်းတက်ချင်းလင်းကိုတိုင်းလောက်ရမည်သူများလှုပ်ပေး၍မရကျွန်တို့ဒီကိုတိုင်းစူးစားခြင်းအဖြစ်တက်လာကြ၏ထို့ကြောင့်ဤစာအုပ်ထဲတွင်တင်းကိုတိုင်းဖက်လက်ရှိသောနီးတို့ကိုနိုင်နေစွာအသုံးပြုလိုပါလိမ့်ဤနီးများအတွက်တစုံတစ်ခုလှုပ်ပေးပါအခွင့်ခါရာတိုင်းဤနီးကိုအသုံးပြုပါအသုံးမပြုရင်ထိုနီးတို့ကိုမကြမီတင်းဒီမိသွားပေးလိမ့်မည်အသုံးပြုသောဘူးသူတသာလျင်တင်းစိတ်ထဲ၌ဆွေးနေလိမ့်မည်ဤနည်းများကိုအချိန်ခါမျိုးအသုံးပြုရန်ခက်ခဲမည်အကြောင်းကိုတင်းတွေ့ကောင်းတွေ့ပေလိမ့်မည်ဤစောက်ကိုကျွန်ုပ်ကိုယ်တိုင်ရေးသောကြောင့်ဤနည်းများကိုကျွန်ုပ်သိသို့သောကျွန်ုပ်တိုက်တွန်းသောနည်းများတိုင်းအကုန်စင်လိုက်နာအသုံးပြုရန်ခက်ခဲကြောင်းကိုလည်းကျွန်ုပ်ကိုယ်တိုင်မကြာခဏတွေ့ရ၏ဥရဟယုံတင်းဒီမကြည်မနှက်ဖြစ်နေသောအခါထပ်ပသားယူဆကိုနားလည်အောင်စူးစမ်းခြင်းထံထိုသူအားကဲ့ရဲ့ခြင်းအပြစ်တင်ခြင်းပြုလုပ်ရန်ပို၍လွယ်ကူ၏ခြင်းမွန်းခြင်းထံအပြစ်ရှာခြင်းကိုပို၍လွယ်ကူ၏ပို၍ပြုလုပ်ရန်လွယ်ကူ၏တပ္ပသားအလိုရှိသည့်ယာကိုပြောခြင်းထံမိမိအလိုရှိသည့်ယာကိုပြောရန်ဓမ္မရာတိုင်းပို၍လွယ်ကူ၏ကျန်သောမမဤနည်းတိုင်းပင်ဖြစ်၏ထို့ကြောင့်ဤစာကိုဖတ်နေစဉ်တင်းဒီဘဟုသူသားရှာမိယုံအတွက်မဟုတ်ပင်တဲ့ဘွားကိုအစ်တဲလဲရန်ဖက်သည်ဟုအတိမတ်ပြုပါဟုတ်တယ်လေဘောသည်တခုထူထောင်ရန်တင်ကြိုးစားနေသည်မဟုတ်လားဤကဲ့သို့ထူထောင်နိုင်ရန်အတွက်အချိန်ဇွဲနှင့်နေ့စဉ်အသုံးချဖို့လိုလိမ့်ထို့ကြောင့်ဤနည်းများကိုမကြာခဏပြန်၍ဖက်ကြည့်ပါဤစာအုပ်ကိုလူများနှင့်ဆက်သွယ်ရ၌အသုံးပြုအမည်လက်ဆွဲစာအုပ်တအုပ်ဖြစ်အတိမတ်ပြုပါသင်သည်စိတ်တို့တတ်သောဝဲသူကိုကျင့်တဲ့အောင်ဆောင်ရွက်ပေးရန်တော်လကောင်တင်မိမကိုတင့်အလိုတို့ပါရန်ဆွဲဆောင်ရန်တော်လကောင်တင်းဤကလေးကိုထိမ့်သိမ့်ရန်တော်လကောင်ပြဒနာတမျိုးမျိုးနှင့်ရင်ဆိုင်တိုးရသည်ရှိသောတင်းလုံနေကြစိတ်နောက်ကိုပါမလုံမရန်ဖြေးနေပါစီဤကဲ့သို့စိတ်နောက်ကိုပါပြုလိုခြင်းသည်များသောအားဖြင့်မာရ၏ဤသို့လောရမည်အစားဤစာအုပ်ကိုလန်လို့၍တင်မှတ်ထားသောဤများကိုပြန်ဖတ်ပါထိုနောက်ဤနည်းတင်များကိုစံသက်ကထိုနည်းများ၏မျက်လက်ကဲ့သို့ထူးဆန်းစွာအောင်မြင်နိုင်မှုကိုစောင့်ကြည့်ပါလော။နံပါတ်9ဤနည်းများတွင်တင်လိုက်နာမည်ဤတနည်းကိုတင်သည်မနာယူပဲဖောက်လဲပေါပြန်ပြုခြင်းသည်ကိုဖတ်မိတိုင်းတင်မိမကိုဖြစ်စေသားကိုဖြစ်စေသို့မဟုတ်အလုံးလုံးဘက်တူကိုဖြစ်စေဒေါ်လာတစ်ပြားပေးပါ။ဤနည်းများကိုကောင်းစွာနိုင်နေသောဘဝရောက်အောင်ဤစနစ်ကိုလှုပ်ထားပါ။နံပါတ်10ဩစတြေးလျရှိနမကြီးဗန်ဒိုက်ဒရိုက်ဩခရတူသည်ကျွန်ုပ်၏အတန်းထဲတွင်သူ၏အဖြစ်အပျက်ကိုပြန်ပြောရနိုင်သူ၏ရည်ချင်းတိုးတက်လာအောင်သူကရင်ကျင်သောအလွန်ကောင်းမွန်သည့်နီလန်တစ်ခုကိုထုတ်ဖော်ပြောကြားသွားလိမ့်သူသည်ကောင်းစွာကြောင်းမနေခဲ့ရဘူးပေသို့ရတွင်ယခုအခါသူသည်အမေရိကန်ပြည်အရေးပါအရာရောက်ဆုံးသောငွေရင်းသည်ကြီးတူဖြစ်ရောက်နေလိမ့်သူ၏အောင်မြင်ခြင်းသည်သူကရင်ထွန်းသောစနစ်ကိုအစဉ်အမြဲအသုံးပြုသောကြောင့်ဖြစ်သည်ဟုသူကဝန်ခံသူ၏စနစ်ကိုသူပြောသည်မှကျွန်တော်မှတ်မိသည့်အတွက်အောက်တွင်ဖော်ပြလိုက်ရပါ၏ကျွန်ုပ်နှင့်ချိန်ထားသောနေ့စဉ်ချိန်ပွဲများ၏စဉ်ကိုရေးမှတ်သည့်စာအုပ်တို့ကိုနှစ်ပေါင်းများစွာကပင်ကျွန်ုပ်ဆောင်ခဲ့၏စနေနေ့ညတိုင်းတွင်ကျွန်ုပ်၏မိသားစုသည်ကျွန်ုပ်အတွက်ညှိသည့်ဆောင်ရွက်ဖွဲ့ကိုမှမထားချေအဘယ်ကြောင့်ဆိုသောစနေနေ့ညတိုင်းတွင်အချိန်နှင်းငယ်ယူ၍ကျွန်ုပ်သည်မိမိကိုယ်ကိုမိမိစမ်းစစ်ခြင်းလောက်ခဲ့သည့်များတို့ကိုပြန်လည်စစ်ဆေးခြင်းအကောင်စုကိုဝေဖန်ကတမိုးဖြည့်ခြင်းများကိုပြုလို့ကြောင်းကိုအိမ်သားများတည်သောကြောင့်ပဲဖြစ်စနေနေ့ညတွင်ညစာထမင်းစားပြီးသောအခါကျွန်ုပ်တို့ဦးထဲနေလျက်ကျွန်ုပ်၏ချိန်မွေးအမတ်သားစာအုပ်ကိုဖွင့်တနင်္ဂနွေတစ်ပတ်တွင်မျက်နှာချင်းဆိုင်ပြောဆိုခဲ့ပုံဆွေးနွေးခဲ့ပုံတွေ့ဆုံခဲ့ပုံများကိုပြန်လည်တွေ့တော်၏ထို့နောက်ကျွန်ုပ်ကိုကျွန်ုပ်မေးလေငါဟာထိုအချိန်မှာဘယ်လိုအမမျိုးလုပ်မိပါလဲမန်နာရီဘာများလုပ်မိပါလဲတားချက်ကောင်းအောင်ဘယ်လိုများလုပ်နိုင်သေးသလဲဒီတွေ့ကြုံထဲမှာဘာတင်သန်းကများရနိုင်မအောင်မလဲဒီကဲ့သို့တနင်္ဂနွေအပတ်စဉ်ပြန်လည်စစ်ဆေးရတော့အလို့ဒီကျွန်ုပ်အားများစွာစိတ်မချမ်းမြေပွေဖြစ်လိကျွန်ုပ်၏အမားများကိုပြန်တွေ့ရတော့ခါကျွန်ုပ်သည်များစွာအံ့အားတင်မိတို့ရတွင်နှစ်ပေါင်းတော်ကြာညောင်းတော့ခါထိုအမားများသည်တစတစနေသွားလိယခုအခါဤကဲ့သို့စစ်ဆေးပြီးတိုင်းဒ
တခါတည်းံကျွန်ုပ်ကိုကျွန်ုပ်ချီးမွမ်းကျင်တယ်လို့ဖြစ်လာ၏။တနည်းပြီးတနည်းဆက်၍ကျင့်လာသည်ဤကဲ့သို့သောကိုကိုကိုဆန်းစစ်ခြင်းကိုကိုကိုပညာပေးခြင်းတိဟုသောစနစ်သည်ကျွန်ုပ်လိုက်နာခဲ့ဘူးသောအခြားစနစ်များထက်ကျွန်ုပ်အားပိုမို၍အကျိုးကျေးဇူးပြုခဲ့လေ။ထိုစနစ်သည်ကျွန်ုပ်၏ယတိပြတ်ဆုံးဖြတ်နိုင်သောတတ္တိကိုများစွာအကူအညီပေးခဲ့၏။လူများနှင့်ဆက်ဆံရနိုင်ဤစနစ်ဂုဏ်ပုံများကိုကုန်စင်အောင်ကျွန်ုပ်သည်ဖော်မပြနိုင်မီ။ဤစောင်းသည်ဆွေးနွေးထားသောဤတို့ကိုသင်အသုံးပြုရနိုင်မိများအောင်မြင်သည်မိများချွတ်ချော်သည်ကိုစစ်ဆေးရန်အထက်ပါစနစ်ကိုအသုံးပြုရင်မကောင်းပေဘူးလားထိုစနစ်တိုင်းအသုံးပြုလျင်အကျိုးနှစ်ခုရပေမည်ပထမအကျိုးမှာသင်သည်အဖိုးအနက်ကထိုက်၍ဉာဏ်ကစားရသောပညာရေးစနစ်ကိုသင်ကိုယ်တိုင်လေ့လာရရှိကြောင်းတွေ့မြင်ရပေမည်ဒုတိယအကျိုးမှာလူများနှင့်တွေ့ဆုံဆက်ဆံနိုင်သည့်သင်၏ဤချင်းသည်ဘေးဒါပင်ကဲ့သို့တိုးတက်ပြန်ပွားလာသည်ကိုတွေ့ရမည်နံပါတ်9ဤနည်းများသုံးရ၌သင်ကိုယ်တိုင်ရရှိသောအောင်မြင်ချက်တို့ကိုအမှတ်သားရန်ယခုစာအုပ်အဆုံးတွင်နေ့စဉ်အမှတ်တမ်းတစ်ခုတွေ့ရမည်။သို့အမှတ်ရတွင်အမည်ရဆွဲစသည်တို့အကျိုးကိုသေချစွာရေးသားပါ။ဤကဲ့သို့အမှတ်ထားခြင်းသည်သင်ကိုပို၍ကြီးကျယ်မြင့်မြတ်သောအလုပ်များလုပ်ရန်လှုံ့ဆော်ပေးလိမ့်မည်။နောက်နှစ်ပေါင်းတော်ကြာ၍အသက်အရွယ်ကြီးမြတ်သောအခါထိုချက်များကိုပြန်လည်ဖတ်ရှုလျင်မြင့်မြတ်ပျော်စရာကောင်းမည်နည်း။ဤစာအုပ်မှာအကျိုးကျေးဇူးအများဆုံးရနိုင်သည့်အရာရန်အောက်ပါတို့ဖြစ်၏။နံပါတ်၁လူများနှင့်ဆက်ဆံသည့်ကိုနိုင်နှင်းစွာအသုံးချနိုင်သောမစုံမနှင့်လေးနက်သည့်ဆန္ဒကိုကြည်ထွားအောင်လေ့ကျင့်ပါ။နံပါတ်၂ရှေ့သင်ခန်းစာကိုလမ်းရင်းမဖတ်မီတင်ဖတ်နေသောသင်ခန်းစာကိုနှစ်ကြိမ်တိုင်တိုင်ပြန်ဖတ်ပါ။နံပါတ်၃ဖတ်နေစဉ်ဤအသီးသီးကိုမြည်ခဲ့သို့အသုံးပြုနိုင်သည့်ကိုသင်ကိုယ်သင်အကြိမ်ကြိမ်မေးပါ။နံပါတ်၄အရေးကြီးသောဤတိုင်းကိုမြင်သာထားပါ။နံပါတ်၅ဤစာအုပ်ကိုတစ်လတစ်ကြိမ်ပြန်ဖတ်ပါ။နံပါတ်6ဤနည်းများကိုအခွင့်ရတိုင်းအသုံးပြုပါ။သင်၏နေစဉ်ပြဿနာများကိုဖြေရှင်းရနိုင်အကူအညီရစေရန်ဤစာအုပ်ကိုလက်ဆွဲချက်အဖြစ်အသုံးပြုပါ။ဤစာအုပ်ပါနည်းများကိုမနာယူဘဲသင်ဖောက်ဖျက်မိတိုင်းဖမ်းမိသောမိတ်ဆွေသို့မဟုတ်ဖမ်းမိတိုင်းဒေါ်လာတစ်ပြားစီပေးမည်ဟု၍အလောင်းစားလုပ်ပါ။နံပါတ်7တနင်္ဂနွေတစ်ပတ်တိုင်းသင်သည်မိမတူးသက်ခဲ့သည်ကိုစစ်ဆေးပါ။မိသည့်အမားများကျူးလွန်ခဲ့သည့်မိမတူးသက်ခဲ့သည့်နောင်ရဲအတွက်မြည်သည့်တင်ကန်းစာများကိုရရှိသည်ကိုမိမိကိုယ်ကိုမိမိပြန်မေးပါ။နံပါတ်9ဤစာအုပ်ပါနည်းများကိုမြည်သည့်ခါတွင်မြည်ခဲ့သို့အသုံးပြုသည်ကိုဤစာအုပ်ကြီးနောက်ကျောရှိနေ့စဉ်အမှတ်တဲတွင်ရေးသားထားပါ။အပိုင်းနှင့်လူကြိုက်များအောင်လုံနီး6နီးအခန်းတင်ဤနည်းကိုလိုနေရာတိုင်းမှာခရီးကျူပြုလိမ့်မည်။မိဆွေပေါ်များအတွက်ဤစာအုပ်ကိုဖတ်နေမည်စွာဘဝတွင်မိတ်ဆွေအပေါ်များဆုံးသူဤဤကိုအပေကြောင့်မလိလားသည်သူသည်မြည်သူနီသူသည်ဤလမ်းထဲသို့မနှက်ပြန်လျှောက်လာသည်ကိုသင်တွေ့ရမည်သူနှင့်ဆယ်ပေလာဝေးသောနေရာသို့သင်ရောက်သွားလျင်သူသည်သူဤအမည်ကိုနမ်းလိုက်မည်အကယ်၍သင်သည်ရက်တန့်၍သူဤကြောဘော်ကိုတက်လျင်အလွန်တရာရှင်မျိုးခုံပေါက်၍သင်ကိုပြင်းပြချစ်ကြောင်းပြလိမ့်မည်ဤကဲ့သို့ရှင်မျိုးခုံပေါက်ပြခြင်းသည်သင်ထံမှတစုံတစ်ခုကိုရရင်ရွေချက်တစ်ခုခုကြောင့်မဟုတ်ပေဤကဲ့သို့ရွှေမြူးရေပြခြင်းသည်တင့်ကိုပစ္စည်းတစ်ခုခုရောင်းလို၍လည်းမဟုတ်တင့်ကိုထိမ်းများလို၍လည်းမဟုတ်ချေ။တိရစ္ဆာန်များတဲ့တွင်ခွေးစာလျင်မိမိဝန်စာအတွက်အလုပ်လုပ်၍မပေးရချေ။ထိုကြောင့်ကိုတင်သိပါ၏လော။ကျမများသည်ဥများကိုဥပီရ၏၊နွားမသည်နွားနှုတ်ကိုပီရ၏။တာလိကာသည်တချင်းဆူရ၏။တို့ရတွင်ခွေးသည်သူ့ဝန်စာအတွက်သူမြေတာကလည်း၍အခြားအရာများကိုမပေးရချေ။ကျွန်တော်ငါးနှစ်သားရွယ်ကကျွန်တော်ဤဖခင်သည်ဒေါ်လာဝယ်ပေး၍ခွေးနီးပါးကလေးတစ်ကောင်ကိုခွေးနီးပါးကလေးတစ်ကောင်ကိုဝယ်၏သူသည်ကျွန်ုပ်အတွက်အသက်ဘူးဖြစ်၏ယနေ့တိုင်း၄နာရီခွဲလောက်တွင်သူသည်ချမ်းမဝတွင်ဝတ်၍လမ်းမဘက်သို့သူ၏လှပသောမျက်လုံးများဖြင့်ဆက်၍ကြည့်နေလေ၏ကျွန်ုပ်ဤတန်ကိုကြားလင်၎င်းကျွန်ုပ်လမ်းလျှောက်လာသည်ကိုမြင်သော၎င်းသူဝိနေရာမှတစ်ချက်တည်းခုံထွက်လာပြီလျင်အလုံးမျိုးထူးစွာဟောင်း၍တောင်ပေါ်သို့ကျွန်ုပ်ကိုကြိုဆိုရန်မောကြီးပန်းကြီးပြေးတက်လာ၏ခွေးကလေးတစ်ပီမှာငါးနှစ်တိုင်တိုင်ကျွန်ုပ်ဤအမြဲတမ်းအဖော်ဖြစ်ခဲ့ဤတညတွင်ထုံညကိုကျွန်ုပ်ဘယ်သောခါမှမမေ့နိုင်တစ်ပီသည်ကျွန်ုပ်၏အိမ်ယာမှဆယ်ပေများကွာတွင်အိမ်နေစဉ်မိုးချိုးပစ်ခံရ၍တေရှာဤတစ်ပီသည်သောဒီမှာငရေသူကျွန်ုပ်တို့များစွာယူကြုံများဖြစ်အိုးတစ်ပီသည်သည်စိတ်ပညာစာအုပ်ကိုမဖတ်ဘူးပေဖတ်ရလည်းမလိုပေမိမိလူရင်ကိုအခြားသူများစိတ်ဝင်စားအောင်နှစ်ကြိမ်တိုင်တိုင် sorryနနေ့တိုင်တိုင်းကြိုးစားခြင်းထက်အခြားသူများ၏လိုရင်းကိုတလားမြအဟုတ်အဟက်စိတ်ဝင်စားခြင်းသည်ထို့သူ၌မိတ်ဆွေတင်ကဟပို၍ပေါများစေသည့်အကြောင်းကို
သင်အတွင်ပင်ကိုတက်ခံတို့ကသင်အားသိစေခဲ့၏သူစကားကိုတစ်ချိန်ပြန်၍ပြောပြစေဦးသင်လိုရင်ဆန္ဒများကိုတစ်ဖက်သားသို့စိတ်ဝင်စားလောက်အောင်နည်းနည်းတိုင်တိုင်ကြိုးစားခြင်းထက်တစ်ဖက်သားတို့၏လိုရင်ဆန္ဒကိုနှလားမြောက်အဟုတ်အဟက်စိတ်ဝင်စားခြင်းသည်သင်အားမိတ်ဆွေများပြားစေလိမ့်မည်သို့တော်လည်းလူတို့သည်မိမိတို့၏အလိုဆန္ဒများနာတာတစ်ဖက်သားတို့အားစိတ်ဝင်စားစေခြင်းဖြင့်အမာကြီးမှောက်ခဲ့ကြောင်းကိုသင်နှင့်ကျွန်ုပ်တို့သိရှိကြပြီဖြစ်လေ။ဆင်းဆဲမှထိုနည်းသည်မအောင်မြင်ချေတစ်ဖက်သားတို့သည်သင်ဆန္ဒတွင်စိတ်ဝင်စားကြချေသူတို့သည်နည်းနည်းချင်းနေလင်ညစာတမင်းစားပြီးအချိန်တွင်သူတို့၏စိတ်ဆန္ဒများ၌သာစိတ်ဝင်စားလျက်ရှိတယ်လီဖုန်းဖြင့်စကားပြောရာတွင်နယူးယောက်တယ်လီဖုန်းကုမ္ပဏီသည်အသေးစိတ်စုံစမ်းကြည့်ဖူး၏သူစကလုံးကိုသင်တွေးကြည့်မိပြီထင်ပါ၏သူစကလုံးသည်ကျွန်ုပ်ပင်ဖြစ်၏တယ်လီဖုန်းဖြင့်စကားပြောသောအချိန်ပေါင်း900တွင်ကျွန်ုပ်အချိန်ပေါင်း3990အသုံးပြုထား၏လူတစုရိုက်ထားသောဓာတ်ပုံတွင်သင်လဲပါ၏ထိုဓာတ်ပုံကိုမြင်လျှင်မြည်သူ၏ဓာတ်ပုံကိုသင်သည်ရှေးဥစွာကြည့်မည်နီအခြားလူများသည်သင်ပေါ်တွင်စိတ်ဝင်စားလျက်ရှိသည်ဟုသင်အထင်ရောက်ခဲ့ပါလျှင်အီးမေးခွန်းကိုဖြေပါယနေ့ညတင်တည်ရင်တင်းဤအာတဘသို့လူပနှစ်ယောက်လာမည်လေတပတ်သားကိုစိတ်ဝင်စားဖို့ပဲနဲ့တင့်ပေါ်တပတ်သားကမြည်သွဲ့တဲ့ကြောင့်စိတ်ဝင်စားပါမည်နီတင်ခရက်ကိုလမ်းယူပြီးလင်တင်းဤအဖြစ်ကိုဤနေရာတွင်ရေးပါမိမိကိုယ်ကိုလူများကအချင်းကြီးအောင်လှုပ်ယုံဖြင့်ကျွန်တော်တို့ပေါ်တွင်တပတ်သားစိတ်ဝင်စားအောင်ကြိုးစားခဲ့တော့ကျွန်တော်တို့သည်မိတ်ဆွေစေများရနိုင်မည်မဟုတ်ချေမိတ်ဆွေရင်းချာကိုဤနီအဖြစ်မရနိုင်နပိုလီယန်သည်ဤနီးဖြင့်စံကြည့်ဘူး၏ဂျိုးဇက်ဖင်းနဲ့နောက်ဆုံးတွေ့ရသောအချိန်တွင်ဂျိုးဇက်ဖင်းရဲ့ကမ္ဘာပေါ်မှာမောင်ဟာကံအကောင်းဆုံးလူတစ်ယောက်ပါပဲ။ဒါပေမဲ့ဒီချိန်မှာခင်ခါလွဲရင်မောင်အားထားရမယ့်လူဟာတခြားမှာမရှိတော့ဘူး။နပိုလီယန်ကပြောပြဘူး။တို့ရတဲ့သမိုင်းဆရာများကမူဂျိုးဇက်ဖင်းကိုပင်လျင်နပိုလီယန်သည်အားကိုးမှအားကိုးပါရဲ့လားလို့တန်ရဖြစ်ကြသေးသည်။ဘဝကိုသုံးသပ်နီးခေါ်ဆောင်းတို့ကိုကွယ်လွန်သူအက်ဖရက်အက်ဒလာသည်ရေးသားခဲ့။သူဆောင်းတွင်ဒီတသက်တွင်တော့ကိုယ်တိုင်ဒုက္ခအများဆုံးတွေ့ရ၏တခြားတစ်ဖက်တွင်တို့ကိုလည်းဒုက္ခအများဆုံးပေးတော်သူသည်တစ်ဖက်သားတို့၏ကိစ္စကိုစိတ်ဝင်စားသောသူသာလျှင်ဖြစ်သည်ထိုကဲ့သို့သောပိတ်ကိုများကလူတို့၏ချွင်းချက်ပြက်ကွက်မှုမှန်သမျှသည်ပေါ်ပေါက်လာကြသည်ထိုကြောင့်သောဘီယင်နာမျိုးသားစိတ်ပညာကြီးကရေးခဲ့လေ၏အလွန်နှင်းနေသောစိတ်ပညာကျမ်းကိုသင်သည်ဖတ်ဖူးတော်လေသင်နှင့်ကျွန်ုပ်တို့အတွက်အရေးကြီးဆုံးသောဤလိုစာကြောင်းမျိုးတွေ့ခြင်းမှာတွေ့ရပေလိမ့်မည်။ကျွန်ုပ်သည်ထပ်တလဲလဲပြန်၍ပြောခြင်းကိုမုန်းတီးတော်လဲ။အဒလာ၏စာကြောင်းကိုအလွန်အဖိုးတန်သောအဓိပ္ပာယ်များပါရှိခြင်းကြောင့်အထက်မှစာကြောင်းကိုထပ်၍ပြောပြစီအောင်။တသက်သာတွင်ကိုယ်တိုင်ဒုက္ခအများဆုံးတွေ့ရ၍အခြားသူတစ်ဖက်သားကိုလည်းဒုက္ခအများဆုံးပေးသောသူသည်တစ်ဖက်သားတို့၏ကိစ္စများတွင်စိတ်ဝင်စားသောသူသားလည်းဖြစ်၏။ဤကဲ့သို့သောပုဂ္ဂိုလ်များ၏လူတို့၏ချွင်းချက်ပြက်ကွက်မှုမှန်သမျှသည်ပေါ်ပေါက်လာကြသည်နယူးယောက်ယူနီဗာစီတီတွင်ဝိထုတို့ရင်းနှီးသင်ခန်းစာကိုကျွန်ုပ်သည်တွားရောက်သင်ယူခဲ့ပြီထို့သောသင်ယူနေစဉ်တစ်နှစ်တနိုင်ကော်လီယာမဂ္ဂဇင်းစာတီကျွန်ုပ်တို့အတန်းသို့လာရောက်၍ဟောပြော၏သူ၏ဇပွဲကုန်မော်သို့တနေ့တစ်နေ့ရင်ဝိထုတို့လေးဆက်လင်းငါးခုရောက်လာ၏ထို့ထဲမှဝိထုတို့တစ်ခုကိုဆွဲထုတ်ပြီးလင်သူဝိထုတို့ကိုရေးသားသူသည်လူများကိုမြင့်တောင်ရှိသောသူဟောမောကိုသူသိသည်ဟုထိုစာကလေးကထုတ်ဖော်ပြောပြလေ၏အကယ်၍ထိုဝိထုတို့ရေးသောသူသည်လူများကိုမြင့်တောင်ရှိရင်လူများလည်းထိုဝိထုတို့ရေးသူ၏ဝိထုတို့ကိုမြင့်တောင်ရှိလိမ့်မည်မဟုတ်ထိုသူကဆက်လက်ပြောပြ၏ဤလို့ဝါရင်ပြီးသောစာတီးကြီးသည်ဝိထုတို့နေနီနေတိရိယကိုဟောပြောနေစဉ်နှစ်ချိန်တိုင်းတိုင်းရစား၍တရားစာပေဟောပြောတကယ်သူဖျားသည့်အတွက်ဝိုင်းနေကြောင်းတောင်းပန်၏သင်တို့၏ဓမ္မဂရိကသည်ပြောပြမည်ဖြစ်သောတရားသဘောတို့ကိုကျွန်ုပ်ကပြောပြနေတာပဲတို့ရတွင်သင်တို့သည်နာမည်ကျော်ဝိတ္ထုရေးဆရာဖြစ်လို့လင်လူများပေါ်တွင်စိတ်ဝင်စားပဲမဖြစ်နိုင်ကြောင်းချက်ချက်အမှတ်ထားပါအဲ့ဒီလိုလဲပြောပြသည်အကယ်၍ဝိတ္ထုရေးအတွင်ထိုစကားသည်တဆလောက်မှန်ခဲ့လင်လူများနှင့်မျက်နှာချင်းဆိုင်ကပေါင်းသင်းဆက်ဆံရ၌ထိုစကားကိုသုံးစားလောက်ပို၍အမှတ်မည်ဖြစ်၏မြဲလေဆရာတို့၏အကြည်မူပြင်းစက်ဆရာတို့၏ဘီရင်ဖြစ်သောဟောင်းဝက်သာစတန်သည်ဘရော့ဝေးရက်တွင်နောက်ဆုံးချိန်လာရောက်ပြသစဉ်ကသူ၏အဝတ်လဲသည့်အခက်တွင်ကျွန်ုပ်သည်တညက်နေလောက်အချိန်ဖြုံးမှု၏သူသည်နှစ်ပေါင်း40ကျော်ကမ္ဘာကိုလဲ၍အချိန်ပေါင်းများစွာသူ၏အလွန်အံ့ဩဖွယ်ကောင်းသောနှင်းမျိုးစုံကိုပရိသတ်များဗဇတ်ဟောင်းလုံးနေအောင်ပြခဲ့မှု၏
သူ၏မြင်းလည်းဘွေတွင်9ရောက်ကြည့်ရှုကြသောလူရည်မှာတန်60ကျော်၍ထူပြပွဲအလုံးမှဒေါ်လာငွေ2တန်းလောက်အမျက်ပေါ်လေကျွန်ုပ်သည်မစ္စတာတန်စတန်၏အောင်မြင်ကြောင်းနီလန်ကောင်းများကိုမေးမြန်းကြည့်ဤကဲ့သို့သူအောင်မြင်သည့်အကြောင်းမှာကျောင်းမှရရှိသောပညာကြောင့်မဟုတ်ပေအဘယ်ကြောင့်ဆိုသောငရဲစင်ကပင်အိမ်မှထွက်ပြေးပြီးနောက်တီလီလုပ်၍ကြီးပြင်းလာသောကြောင့်သည်ကျောင်းမရသောပညာကြောင့်မဟုတ်လျှင်အခြားမျက်လဲဆရာများထက်မျက်လဲအတက်ကိုပိုး၍တတ်သောကြောင့်လောမဟုတ်ပါလုံးဝမဟုတ်ပါမျက်လဲပြနီးနီးသနီးရာများကိုရေးသားသောစာအုပ်ပေါင်းများများစွာပေါ်ထွက်နေပြီဖြစ်၍သူလောက်တတ်သောသူအမြောက်များရှိသည်ဟုသူကပြော၏သူရတွင်အခြားသူများတွင်မရှိသောအရာနှစ်ခုသူ့၌ရှိပထမအရာမှာသူ၏မှင်ကောင်းခြင်းပင်ဖြစ်သူသည်ဟန်ပြအလုံးကောင်း၏လူသဘောကိုနားလည်သူ၏ကိုဟလဟန်တန်ဒီတန်နာမဆာ၍မျက်ခုံးကိုပြင့်တင်သည့်အထိဇက်စင်မောတွင်သူလုံးရမည်ဟန်ပန်မူရာဟုသမ ्या ကိုပွဲမွေများပင်ကျင်းပလေးရှိသောကြောင့်ထိုယူဆများသည်ထိုမူရာများသည်ပရိသတ်ကိုအတော်ထိလေဒုတိယရာသီကပွဲကြည့်သူပရိသတ်များပေါ်တွင်များစွာသောမလဲပြာစရသည်ပရိသတ်ကိုကြည့်၍ဂနေညာကတော့အမဲတွေလာကြပြီဒင်းတို့ကိုအယူလို့လိုက်အောင်မှာပဲဟူသဖြင့်စသဖြင့်သူတို့ကိုသူတို့ပြောနေကြတာပဲ။တာစတန်ကသူတို့ကိုပြောပြဘူး၏။တို့ရတွင်တာစတန်၏နီးမှုကအထက်ပါနီးမျိုးနှင့်လုံးလုံးဆန့်ကျင်လျက်ရှိ။ဆက်စင်မောတို့ရောက်လာတိုင်းဒီလူတွေဟာလာကြည့်ပြီလို့ငါဟာထမင်းတလုံးချောင်းချောင်းစားရတယ်။သူတို့ရဲ့ကျေးဇူးကအင်မတန်ကြီးပါပဲ။ဒီကျေးဇူးရှင်တွေငါတက်သမျှအမှန်သမျှအစွမ်းကုန်ပြမှာပဲဟူ၍သူသဘောထားကြောင်းကျွန်ုပ်အားပြောပြဘူး၏။ပရိသတ်ရှိတွင်ရတိုင်းရတိုင်းငါရဲ့ပရိသတ်များသည်ချမ်းသာကြပါစေဟူ၍အစင်မပြတ်မေတ္တာပို့သည်ဟူ၍လည်းသူကပြောပူ၏ဒီစကားကိုမယုံဘူးလားရေစရာကောင်းပြီလို့ဆိုမိလားဒါတော့တင်ထင်ကျင်တယ်လို့ထင်နိုင်ပါတယ်ကျွန်ုပ်မူကားကမ္ဘာပေါ်တွင်အကြုံဆုံးသောမျက်လည်ဆရာကြီးတူ၏နီလန်ကောင်းတစ်ခုကိုကျွန်ုပ်ကြားသမျှတလုံးမှအပေါ်မပါဘဲတင့်အားဖောက်တယ်ချလိုက်ခြင်းပင်ဖြစ်သည်မရန်ဂျူမန်ဟိန်သည်ကျွန်တော်ကိုထိုးခဲ့သူလည်းပြောခဲ့ဘူး၏သူ၏ကလေးများနှင့်သူကိုယ်သူတတ်၍တေချောင်းကြံရံပင်ကျန်းစီမိသည့်အထိအသည်းကြည်ခွဲစရာများနှင့်ငတ်မော့ခေါပါခြင်းဒုက္ခများကိုတွေ့လာရတော့လေဂီတဆရာကြီးဝက်ကနာရေးသောသင်များကိုတီဆိုသူများတွင်အကောင်းဆုံးဖြစ်၍နောက်ထောင်သူပရိသတ်များ၏စိတ်ကိုခြောက်ခြားအောင်စွမ်းဆောင်နိုင်သူတို့ရောက်အောင်ကြိုးစားလာခဲ့ဘူးသူဖြစ်၏သူ၏အောင်မြင်ကြောင်းနီလန်ကောင်းတစ်ခုသည်လူများ၏အပေါ်တွင်စိတ်ဝင်စားခြင်းသည်ဖြစ်သည်ဟုသူကဝန်ခံ၏ဒီလိုယူစပေး၏အံ့ဩလောက်အောင်လူချစ်လူခံပေါ်များကြော့ကြားကြောင်းနီလန်ကောင်းတစ်ခုသည်လည်းလူများသည်စိတ်ဝင်စားခြင်းပင်ဖြစ်၏သူ၏အစီကံကပင်သူ့ကိုချစ်ခင်ကြ၏သူ၏ကပ်ပလီအစီကံဂျင်းအီတာမိုသည်တကက်လူတော်ယူစပေးတကက်လူတော်ယူစပေးစောင်းတော်ကိုရေးသားခဲ့ဘူး၏ထိုစောင်းထဲတွင်အောက်ပါမှတ်သားပွဲအဖြစ်ပြတခုကိုရေးသားထားလေ။ကျွန်တော်၏မိမသည်တနေ့တနိုင်တမရာမင်းဘောဝါရခေါ်ငုံတမျိုးအကြောင်းကိုမေးလေ။ကျွန်တော်၏မိမမှာထိုငုံမျိုးကိုတခါမှမမြင်ဘူးသောကြောင့်တမရာမင်းသည်ထိုငုံမျိုးအကြောင်းကိုပုံစံနှင့်တကွလုံးစိပတ်စိပြောပြ၏။ရန်နေငယ်ကြသောအခါကျွန်တော်တို့နေသည့်တဲတွင်ရှိတရဘုံခေါလောင်းမြေတံကိုကြားရ၏။အာမုံးနှင့်သူ၏မိမတို့သည်အိုင်းစတာဘေးရှိယူစပေးချမ်းမြေတွင်တဲငယ်တစ်ခုဆောက်၍နေလေ။ကျွန်တော်၏မိမသည်တယ်လီဖုန်းကိုသွား၍နားထောင်သောအခါတစ်ဖက်မှစကားပြောသူသည်မစ္စတာယူစပေးကိုယ်တိုင်ဖြစ်နေကြောင်းသိရ၏။ကျွန်တော်၏မိမသိလို့သောဘောဝိုက်ခေါ်ငုံခဲ့သည်ကျွန်တော်တို့အိမ်ပြတိုင်းပေါက်တွင်နားနေ၍ထွက်ကြည့်လျင်မြင်းနှံချောင်းကိုပြောပြခြင်းသောကြောင့်တယ်လီဖုန်းဆက်သည်ဟုမစ္စတာယူစပေးကပြော၏။ထို့မြောက်အသေးဖွဲ့ကလေးများ၌စိတ်ဝင်စားခြင်းသည်သူ၏ထူးခြားချက်ဖြစ်၏။ကျွန်တော်တို့ဒီတင်နာကိုဖြတ်သွားတိုင်းကျွန်တော်တို့ကိုမမြင်လင်အိုအင်ဒီအိုအိုဂျေးစသဖြင့်ဟစ်သွားသည်ကိုကျွန်တော်တို့ကြားရ၏တင်နာကိုဖြတ်သွားစဉ်ထို့သို့ဟစ်ချစ်သည်ကျွန်တော်တို့၏ချစ်ခင်ယူရစွာနှုတ်ခွန်းဆက်ခြင်းပင်ဖြစ်ထို့သို့သောပုဂ္ဂိုလ်တို့အားသူ၏အစီကံသည်အဘဲကြောင့်မေတ္တာတတ်ဝင်မချစ်ခင်ပဲရှိရသည်အာခိဘက်ကလည်းအောက်ပါတိုင်းရေးသားထားလေသမရာမင်းတက်ထနဲ့သမရဂရောမရှိကြတနေ့တနင်္ဂနွေယူစပေးသည်အင်ဗီရောတို့အလေသွားလေစပိုးဆောင်လုံမငယ်မှစအင်ဗီရောရှိအစီကံအားလုံးကသူတို့၏နာမည်ရင်းကိုခေါ်၍နှုတ်ဆက်ခြင်းဖြင့်သူသည်အတန်းကားမခွေပဲမြစ်တာအစစ်ရှိကြောင်းပြလေသူသည်အဲ့လေအမည်ရှိသောမိဖို့ကြောင့်အစီကံမလေးကိုတွေ့သောအခါရောင်းမှုမပေါမှုများကိုလောက်သလားဟုမေးရအစီကံများသည်တခါတည်းရန်လောက်ပါသည်အိမ်မော်ကမြင်းများ
ရည်သူမှာထူပေါင်းမှုကိုမဆားပါဟုအေလေကန်ပြန်ပြော၏တိတ်ပြီးရိုင်းတဲ့လူတွေသမရာကြီးနဲ့တွေ့မှဒီကြောင်းကိုငါပြောဦးမယ်ဟုယူစွဲကခြေလောင်းစွာပြန်ပြော၏အဲလင်သည်ပြောင်းမှုမို့ပေါင်းမှုတလုံးကိုပကံများနဲ့တည်သောအခါယူစွဲသည်သမရာမင်းရုံးကန်းတို့တွန်းရင်ပေါင်းမှုကိုလမ်းလျှောက်ဆားလာရင်လမ်းတွင်တွေ့များသောဥယျာဉ်မှုများအလုံးသမားများကိုနှုတ်ဆက်၏သူသည်လမ်းတွင်တွေ့သည်လူများကိုရှင်းမှုတိုင်းနှုတ်ဆက်၏အနှုတ်ဆက်ခံရသူများလည်းထိုအကြောင်းကိုတဦးနဲ့တဦးတီးတို့ပြောလျက်ရှိအိုင်ဟူဝါကမျက်ရည်ဦးကခုနှစ်နှစ်လောက်တော်တွေမှာစိတ်ချမ်းသာရဲ့နေလို့ဒီတနေ့ပဲရှိသေးတယ်ဒီလိုမျိုးဒီလိုနေမျိုးကိုဒေါ်လာ100နဲ့တောင်မလဲဘူးကွာဟုပြောလေဒေါက်တာချားဒဗလူးအဲလီယော့ကိုယူနီဗာစီတီကျောင်းကိုအုပ်ချုပ်စီမံရသောဥက္ကဋ္ဌများတွင်အောင်မြင်ဆုံးသောဥက္ကဋ္ဌတို့ဖြစ်အောင်ပြုလုပ်ပေးသောအရာတည်လေတပတ်သားတို့၏ရေးကိစ္စများတွင်စိတ်ဝင်စားခြင်းပဲဖြစ်၏အမေရိကန်ပြည်တွင်းစစ်ဖြစ်ပွားပြီးနောက်ယင်းနှစ်ကြာမှအစပြု၍ကမ္ဘာစစ်ကြီးမဖြစ်မီ၅နှစ်တိုင်အောင်ဟားဗတ်ယူနီဗာစီတီမှသူသည်ဥက္ကဋ္ဌဖြစ်ဖြစ်အုပ်ချုပ်လာခဲ့သည်ကိုသင်သတိရပါမည်။ဒေါက်တာအဲလီယိုအုပ်ချုပ်ပုံတက်တဲ့တစ်ခုကိုအောက်တွင်ဖော်ပြရန်။ဒီနေ့တိုင်းကျောင်းသားတူဖြစ်သူ LRG ကရင်တန်သည်ကျောင်းသားများ၏ချင်းငွေထဲမှဒေါ်လာငွေ50ကိုချေရန်ဥက္ကဋ္ဌရုံးခန်းကိုသွား၏။ချေလိုသောငွေကိုရသောအခါကရင်တန်သည်ကျေးဇူးတင်စကားပြောပြီးနောက်ယုံငယ်မှထွက်ရန်ထားလိမ့်ထိုကဥက္ခရာဒေါက်တာအဲလီယော့ကခိတခဏလေးထိုင်မအောင်ပါမောင်ခံထဲမှာမောင်ကိုတိုင်းထမင်းချက်စားတယ်လို့ကြုတ်ကြတယ်အစားကောင်းကိုလည်းရမယ်လုံလုံလောက်လောက်လည်းရမယ်ဆိုရင်ဒီလိုချက်စားတာအကောင်းသားပဲကျုပ်ကောလိပ်ကျောင်းမှာနေစဉ်ကဒီလိုပဲချက်စားတာပဲဒါနဲ့စကားမဆက်မောင်နွားကလေးသားပါတဲ့ပုံမှုန်ကိုလှုပ်တဲ့ရလားအချင်းယူပြီးနူးနေအောင်ချက်ထားတဲ့နွားကလေးသားနဲ့လှုပ်ရင်အင်မတန်ရသာရှိတာပဲမတ်ခုမှလည်းလွှဲမပြရဘူးဗျကျုပ်ချက်တဲ့နေကတော့ဒီလိုစသဖြင့်နွားကလေးသားမုံအကြောင်းကိုလုံပုံလုံနီးမှစ၍ဘယ်လိုစားရသည်ထိပြောပြလိမ့်အမေရိကန်ပြည်ရှိအလွန်ပွဲတောင်းခံရသောလူတစုတည်ပြီးလင်သူတို့ပေါ်၌ဟုတ်တကယ်စိတ်ဝင်စားခြင်းဖြင့်သူတို့၏ဖိုးတန်သောချိန်များအားကျွန်တို့ကိုဂရုတစိုက်ပြုကာလာရောက်ကူညီအောင်ကျွန်တို့တက်ဆွမ်းနိုင်ကြောင်းကိုကျွန်တို့ကိုယ်တိုင်တွေ့ရှိရသည်ကိုသက်သေပြအံ။နေပေါင်းများစွာတော်ကြာလောက်မှဘရုတ်ကလင်းသိပ္ပံဝိဇာကျောင်းတွင်သူတို့သည်ပုံဝိတ္ထုရေးနည်းသင်တန်းကိုဖွင့်ထား၏ကက်သရင်းနော်ရင်ဖင်ဟီဟာအိုင်ရာတာဘင်အယ်ဘတ်ဘေးဆန်ဟာဟွန်ယူပန်ဟယူနှင့်အလွန်သောအလုံများသည့်နာမည်ကျော်ဝိတ္ထုဆိုင်ဆရာများကိုဘရုတ်ကလင်းသို့လာရောက်၍ကျွန်တော်၏တန်းသားများအားသူတို့၏ကိုယ်တွေဝိတ္ထုမှရရှိနိုင်သောအကျိုးကျေးဇူးများကိုဟောပြောစေလို၏ထို့ကြောင့်သူတို့၏စာအုပ်များကိုကျွန်တော်တို့သည်အလွန်လေးစားကြောင်းသူတို့၏ကြံဉာဏ်များသည်အလွန်မင်းခံယူလိုကြောင်းထို့ပြင်သူတို့၏အောင်မြင်ကြောင်းနိလန်ကောင်းများကိုလည်းလေ့လာစီးပူလိုကြောင်းသူထံတွင်ဆိုင်းလိုက်ပါ၏အလုံးမင်းနားဆင်အားပေးကြတာကျေးဇူးတင်ပါတယ်ခင်ဗျာတို့ရဲ့ဖတ်ကြားမှုကိုဒီမှာပဲခေတ္တခဏရန်နာခွင့်ပြုပါခင်ဗျာ